ချက်တယ်မျိုးပြရဲ့လူနေမှုစနစ်မှာငါစီးမျောနေခဲ့မျောနေခဲ့မပြီးသေးတဲ့ခီးတစ်ခုကိုသုံးချင်ငါရောက်ဖို့ကိုကြိုးစားနေသေးမတိုးဘွားတွေလည်းယုံကြည်မှုဝိုးတွားတွေနဲ့နေနေကဦးလက်တစ်ချင်းလို့ကျွန်တော်မိုက်မိုက်မဲမဲရိုးသားနေသေးကျန်ကုန်မျိုးကနေပဲဂီတာမျိုးသားတွေခွဲလူတွေမိုက်ကုန်ကြိုးစားပေမဲ့ကဘာမှာဒီနေရာတက်တရပြေတဲ့ဒီရွယ်လုံးပြနေတဲ့ຢာတွေရည်ရွယ်အသုံးချနေတဲ့လူတွေအထာလို့ကြီးစဲပြုံးပြပေမဲ့ဘသူလာခွေမလဲအုံးစားသေးခဲ့အုံးစားသေးခဲ့တမိုင်းဆိုတာဖုံးထားတွေတွေလေအချိန်တန်တော့ထုတ်ပြလေသမြဲ right ဆိုတာသုံးချလေချလေမိုင်းလို့ဖုံးအားတွေခွဲဒုက္ခတွေနဲ့ဂီတာလောကကြီးရှုံးသွားနေခဲ့ရှုံးသွားနေခဲ့သူတို့တမညာကွဲနေတော့ချင်းဒီကလုံးပြနေသေးအချိန်လေးမလုံးကြမလဲအချိန်နေငွေနေသုံးသွားတာနဲ့ပိန်လိန်ခွေနေမသုံးကြမလဲစိတ်ဒီပြေကိုယုံရမှာပဲ go အဲ့အချိန်နေကိုမရှုံချပါနဲ့ငွေကိုရေလို့မသုံးရတာနဲ့ချိန်ချင်းဆုံးမစကားနဲ့အမေရဲ့သားပြုံးထားပါလားဟာရက်တွေဆိုတဲ့ငက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တဲ့ဒီအတိုင်းမျိုးလေးကိုဖတ်တွေ့ဖွင့်ပြဆုံးချင်းပြန်တတ်မယ်ငါဟာရက်တွေဆိုတဲ့ငက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တဲ့ဒီအတိုင်းမျိုးလေးကိုဖတ်တွေ့ငါတောင်းမတဖတ်ကိုခတ်တယ်ကြဲတာတွေကိုမုန်းသွားတာပါတယ်မုန်းသွားတာပါတယ်အချိန်ကျုံးတာကြဲတာတွေဖေးသုံးသွားတဲ့ခါတိုင်းလုံးသားကနာတယ်လုံးသားကနာတယ်မုန်းနေတာတွေကြီးရှင်နေကွယ်လို့ပြိုနေတာတွေဟိုရင်လို့အိမ်ပြန်တဲ့ကားဝါကကျူနေမဲ့အဖေကိုပြန်လို့ချင်နေမီအချိန်ဆိုတာခဏလေးနဲ့ကုန်နေတာတွေတီးလဲဘဝကိုတော့ဒူထောင်ရှုံပေးရမရှိငါလုံနေတဲ့အရာတွေကနှလုံးသွင်းများစီရင်ပါကြီးသုံးသိငါလုံနေရအောင်ကြီးဘဝရဲ့ခြားတစ်ဖက်မှာငါဖေးငါတွမ်းမြေကုန်ယူသေးရမည်ငါချင်ငါလက်ကဆုံအောင်တော့နှလုံးသားမယုံသူတွေရဲ့စကားတွေငါခေကိုပုံသူတွေပွားပြီးငါမမုန်းဘူးဟေရသည်အဲ့လိုသုံးယူတွေဖြာသည်ငါတန်ဆိုင်နှုတ်တစ်ခုရဲ့အာသည်ဆက်ကြောင်တာသုံးထီးကကြားမည်တကယ်တော့ရက်တရခက်ရခက်ငါဘဝငါချင်နဲ့ချင်မပတ်စားမှုလူရထမမတ်တက်တော့ငါရက်ကိုတက်မလို့လာမပြန်နဲ့လူရင်မရမကဆက်တွေ့မလို့တော့ရင်စောင့်နေကြတတ်တယ်အဲ့လိုမျိုးလူတွေပေါ်အကောင်းနေတာမပြတ်ခဲ့တဲ့ငါဟာ rap ပဲ friendly ငါပဲငါဟာ rap ပဲဆိုတဲ့ငါပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ဖွင့်ပြဆုံးချင်းပြန်တတ်မယ်ငါဟာ rap ပဲဆိုတဲ့ငါပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ငါတောင်းမတဖတ်ကိုခတ်တယ်မုံတိုင်းနဲ့ထက်ထက်လာပါစေ တုံဆိုင်မရက်တက်ပါလေ တောင်မောင်တစ်ဖြက်ဖြက်ခဲ တုံဆိုင်ပြန်တက်ခါလေ လေတိုင်နှုတ်ရံချမ်းလို့ အပြုတ်ကြလေတတ်မထွက်ပါလေ ရုံးထားလိုက်ပြန်တန်းလိုက်နဲ့ မုံတိုင်းပြီးတတ်တန်းကအလာနဲ့ အလာကမှသာပြီးလို့တက်ဖြက်ဖို့ရှာနေတဲ့ကောအာနဲ့ခန္ဓာလားပြတ်သက်ဖို့ကွာတယ်ရှာနေလက်နဲ့လို့ရတယ်အတောင်မှန်လေးပြတ်ထွက်လို့လက်သက်ကိုနာတယ်ရက်တက်လို့ငါမသိနောက်ဆုံးကြတက်တန်းဆိုတဲ့ရောက်ရှာတွေ့ရက်စီနဲ့တောက်လျှောက်မှရုံးကနဲ့ငှက်လို့ပဲနေခဲ့တာငါမမေးဟာရက်ပဲဆိုတဲ့ငှက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့ဖွင့်ပြဆုံးချင်းပြန်တတ်မယ်ငါဟာရက်ပဲဆိုတဲ့ငှက်ပဲဘုံတိုင်းနဲ့ကုံချုံဖြတ်တယ်ဒီအတိုင်းမျိုးလေးကိုဖတ်တွေ့